ဒီနေ့ကတော့အမေများနေမှာပရိသတ်ချစ်တော်အမေများဖြူကအမေအတွက်တချင်လေးကိုစူပြခဲ့တာကိုပရိသတ်တွေကိုပြန်လည်ဖော်ပြပေးကြပါမယ်။ ကျေးဇူးပါမေမေအမေအိမ်မေတခုသားတခုကောင်းငင်မေမေဒီနေ့ကြောက်တဲ့မိမားနေလေးမှာမို့သူအကြိုက်ဆုံးအမေတချင်းလေးနေကပေါ်မှာရှိတဲ့မိမားအလုံးကိုဂုံပြုတ်လိုက်ပါတယ်လို့လေးရေးသားခဲ့ပါတယ်လောကရဲ့လမ်းများသောရှောက်သားရဲ့နေမောပန်နွမ်းနေလုံနာကလွန်စလွတ်တန်တာမိခဲ့အမေရဲ့အင်္ဂု အတန်ကြီးကြီးအီလီနဲ့ကိုရိုင်းဂီတာဒီဗီတီဆိုခဲ့တဲ့တချင်လေးကရန်နာထောင်လို့ကောင်းပါရဲ့နော်ကဲပရိသတ်ကြီးတို့လည်းခံစားကြည့်လိုက်ကြပါဦးနော်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာကလေးတယောက်ရဲ့ကောင်းရဲ့ချဲ့ခဲ့စီခွေအေးချမ်းမူရလွန်ချုံနေသမီးတော်ဘူးအဝေးဆုံးဝီခင်ညာအချိန်ညာတရှိ Gleaning to you, she may never be, never be.